အားလုံးပဲမင်္ဂလာပါခင်ဗျဟုတ်ကဲ့ကျွန်တော်တို့ technical HMA YouTube channel နဲ့ပြန်နေကြိုဆိုလိုက်ပါတယ်ခင်ဗျကျွန်တော်ဒီတစ်ခါမှကျွန်တော်ဒီတစ်ခါလူချင်းမင်းတို့ကိုပြောပြပေးသွားမယ်အကြောင်းအရာလေးကတော့ကျွန်တော်တို့အထူးသဖြင့်နိုင်ငံခြားရောက်နေတဲ့ကျွန်တော်တို့ညီကိုမောင်နှမများကျွန်တော်တို့တငယ်ချင်းတွေကျွန်တော်တို့နိုင်ငံခြားရောက်နေတဲ့သူတွေအတွက်ကျွန်တော်တို့မိမိရဲ့မွေးရမြေမြန်မာနိုင်ငံကိုကျွန်တော်တို့ Google Map ကနေပြီးတော့နေရာအတိအကျကိုကျွန်တော်ကြည့်လို့ရမယ်နည်းလို့ကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျအထူးသဖြင့်ကျွန်တော်တို့ကတော့တိတ်ကိစ္စမရှိဘူးကျွန်တော်တို့နိုင်ငံရောက်နေတဲ့သူတွေကတော့ကျွန်တော်တို့မွေးရမြေကိုကျွန်တော်လွမ်းနေဆိုလို့ရှိရင်တော့ဒီ application နဲ့ကျွန်တော်တို့မွေးရမြေကိုတိတိကျကျလေး 3D ပုံစံလေးနဲ့ကြည့်လို့ရမယ်နည်းလို့ကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့လူချင်းမင်းစီမှာဖုန်းတစ်လုံးရှိတယ်ဆိုရင်လည်းဒီ application နဲ့ဘိုးတုတအနေနဲ့လည်းစောင့်ထားသင့်ပါတယ်ခင်ဗျအရန်မိုက်တဲ့ application တွေတစ်ခုဖြစ်လို့ကျွန်တော်လူချင်းမင်းတို့ပြန်လဲမျှဝေပေးသွားခြင်းဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီဗီဒီယိုလေးကိုစိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုမဖြစ်မနေအဆုံးထိကြည့်ပေးသွားဖို့လည်းကျွန်တော်အကြံပေးချင်ပါတယ်ခင်ဗျကဲအဆုံးကျွန်တော်တို့စားလိုက်ရအောင်ဗျအရင်ဆုံးလူချင်းမြတ် Play Store ထဲကနေ application လေးတစ်ခုလောက်တော့ download ဆဲဝင်ရလိုအပ်တယ်ဗျကျွန်တော်ဒီ video ရဲ့ description မှာလည်း download ဆဲဝင်ရ link လေးကိုထည့်ပေးထားပါတယ်ခင်ဗျအဲ့ဒီကနေသွားပြီးတော့ download ဆွဲလို့ရတယ်လို့ Play Store ထဲကနေပြီးတော့ကျွန်တော်တို့ရိုက်ရှာလိုက်မယ်ဗျဒီ Google ကျွန်တော်တို့ Google App ဆိုပြီးတော့ Google App ဆိုပြီးရိုက်ရှာလိုက်မယ်ဆိုလို့ရှိရင်ဒီ application လေးဖြစ်ပါတယ်ခင်ဗျဒီ application လေးကိုလူချင်းဖုန်းထဲမှာအရင်ဆုံး download ဆွဲထားရမှာဖြစ်ပါတယ်ခင်ဗျသူ့ရဲ့ app guide ထဲမှာဒီလိုမျိုးပြထားမှာဖြစ်ပါတယ်ခင်ဗျကျွန်တော်တို့Paris ကကျွန်တော်တို့တာဝါတိုင်းမျိုးကျွန်တော်တို့အများကြီးရှိတယ်ဒီမှာ USA တွေရောအများကြီးရှိတယ်ဗျဒီလိုမျိုးပုံစံလေးနဲ့ပြပေးနေမှာဖြစ်ပါတယ်ခင်ဗျအဲ့ဆိုရင်ကျွန်တော်တို့သူ့ရဲ့ app guide လေးကတော်တော်လေးညွှန်းထားတယ်ဗျအဲ့ဒါနဲ့ပတ်သက်ပြီးတော့ဒီမှာဗျသူ့ရဲ့ download ဆွဲသူအကြီးအတွက်ဟာလည်း100 million ပလက်ကြီးအောင်မှရှိတယ်ဗျတော်တော်လေးကိုမိုက်တဲ့ application လေးဖြစ်နိုင်တယ်ဗျအဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကြည့်လိုက်အောင်ဗျသူပြောထားတဲ့အတိုင်းဟုတ်မဟုတ်ကျွန်တော်တို့ software လေးကိုစပြီးတော့ဝင်ကြည့်လိုက်အောင်ဗျGoogle App ဆိုပြီးစာတန်းလေးနဲ့အောက်မှာရှိတဲ့ loading လေးကိုတော့ခဏလေးစောင့်ရအောင်ဗျဒီမှာဆိုရင်ဒီလိုမျိုးလေးပေါ်လာမှာဖြစ်ပါတယ်ခင်ဗျကျွန်တော်တို့ Google App တွေကိုသွားလိုက်အောင်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ Google App ဆိုတဲ့အတိုင်းပဲကျွန်တော်တကဘာလုံးကမြေပုံကိုလူချင်းဖုန်းထဲမှာကြည့်လို့ရမှာဖြစ်ပါတယ်ခင်ဗျဒီမှာတကဘာလုံးမှာကျွန်တော်တို့မိမိကြိုက်နေတဲ့ကျွန်တော်တို့ကြည့်လို့ရမှာဖြစ်ပါတယ်ဒီကတော့ Google ကနေပြီးတော့တကဘာလုံးည Google ကနေပြီးတော့ရိုက်ပြထားတာဖြစ်ပါတယ်ခင်ဗျဒီထက်ကနေပြီးတော့မိမိကကျွန်တော်တို့မြန်မာနိုင်ငံသားဆိုလို့ရှိရင်ကျွန်တော်တို့အပေါ်က search bar တွေကိုတစ်ချက်လောက်သွားလိုက်ရအောင်ဗျအဲ့ဒီကနေပြီးတော့မြန်မာလို့ရိုက်ရှာကြည့်လိုက်အောင်ဗျမြန်မာလို့ရိုက်ရှာမယ်ဆိုရင်ဒီလိုမျိုးလေးပေါ်လာမှာဖြစ်ပါတယ်ခင်ဗျထုံးစံတိုင်းပဲကျွန်တော်မြန်မာလို့ပြောရတာနဲ့ရွှေတကုံပကိုးရာဆိုတာလေးကိုတန်းပြီးတော့ကြာလာမှာဖြစ်ပါတယ်ခင်ဗျသူ့ရဲ့မြေပုံနဲ့ကျွန်တော်တို့ပကံကြီးပေါ်လာမယ်ကျွန်တော်တို့ပကံစကွာလေးကိုတစ်ချက်လောက်သွားကြည့်လိုက်အောင်ဗျဒီမှာဆိုလို့ရှိရင်ပကံဆိုလို့ရှိရင်ဒီမှာကျွန်တော်တို့ပကံပုံလေးနဲ့ပေါ့ဗျအဲ့ဆိုရင်ကျွန်တော်တို့မြေပုံလေးကနေတစ်ချက်လောက်ရှာကြည့်လိုက်အောင်ဗျကျွန်တော်တို့မြန်မာဆိုလို့ရှိရင်ကျွန်တော်တို့မြန်မာတွေကနေပြီးတော့သွားကြည့်လိုက်အောင်ဗျအင်တာနက်လိုင်းမကောင်းရင်တော့လိုင်းမကောင်းတယ်လို့ကျွန်တော်တို့နည်းနည်းလေးကြားနိုင်ပါတယ်ဗျဒီထက်ကနေပြီးတော့မိမိရွေးချင်တဲ့ကျွန်တော်တို့မန္တလေးဆိုရင်လည်းမန္တလေးပေါ့ဗျကျွန်တော်တို့ကြည့်လိုက်အောင်ဗျတစ်ချက်လောက်ကြည့်လိုက်အောင်အင်တာနက်လိုင်းမကောင်းရင်တော့နည်းနည်းလေးသူကကြားနိုင်တယ်ဗျအစောကကျွန်တော်ပြောသလိုနည်းနည်းလေးတော့ဟွာဖြစ်နိုင်တယ်ဗျကျွန်တော်ကြည့်လိုက်အောင်ဗျဒီမှာဆိုလို့ရှိရင်အင်တာနက်လိုင်းကောင်းရင်ဖြည်းဖြည်းချင်းအိမ်ကြီးတွေပေါ်လာမှာဖြစ်ပါတယ်ခင်ဗျကျွန်တော်ဒီထက်ကနေပြီးတော့ကြည့်လိုက်အောင်မန္တလေးတက်ကတူတွေကျွန်တော်အများကြီးရှိတယ်ဗျကျွန်တော်တခုလောက်ရှာမန္တလေးမရှာနဲ့ကျွန်တော်တို့ရန်ကုန်ဆိုလို့ရှိရင်ကျွန်တော်တို့ပို့ပြီးတော့တည်တာလောက်တယ်ဗျရှာကြည့်လိုက်အောင်ဗျဟုတ်ကဲ့ကျွန်တော်တို့ဒီမှာရန်ကုန်ဆိုပြီးရွှေတကုံစီတော်ဆိုပြီးနည်းနည်းလေးချက်ပြီးတော့ကြည့်လိုက်အောင်ဗျအင်တာနက်လိုင်းမကောင်းရင်တော့နည်းနည်းလေးတော့သူကဒီလိုမျိုးလေးတော့ဝါနေနိုင်တယ်ဗျကျွန်တော်တို့အင်တာနက်လိုင်းကောင်းအောင်လို့လူချင်းမြတ်အရင်ဆုံးလောက်ထားတင်ပါတယ်ဒီမှာဆိုလို့ရှိရင်ဒီကတော့ကျွန်တော်တို့ရွှေတကုံစီတော်ကြီးဖြစ်ပါတယ်ခင်ဗျကျွန်တော်တို့အပေါ်ကနေပြီးတော့ Google App ဆိုတဲ့အတိုင်းပဲကျွန်တော်တို့ Google ကနေဂျိုတို့ကနေပြီးတော့ကြည့်နိုင်တဲ့ရွှေတကုံစီတော်ကြီးဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီနည်းလမ်းလေးတိုင်းပဲမိမိရဲ့မွေးရမျိုးနေရာအတိအကျကြည့်လို့ရမယ်အမိုက်ဆုံး application လေးဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်တယ်ဆိုရင် like လေးလုပ်သွားပြီးတော့ကျွန်တော်ရဲ့ channel လေးကို subscribe မရသေးဘူးဆိုရင်လည်း subscribe လုပ်သွားပြီးလို့လည်းမိမသွားကြပါနဲ့ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ